မိဓမ္မထအင်္ဂါကျမ်းအတင်းကျိုကျမ်းမှာစန္ဒိတ်အိုင်းမှာစန္ဒိတ်တွေအကြောင်းပြောတဲ့အခါပထမအညတမစန္ဒိတ်အကြောင်းကိုပြောပြတယ်ဒုတိယအာကုသိုလ်စန္ဒိတ်အကြောင်းကိုပြောပြတယ်14ပါးရှိအဲ့ဒီ14ပါးကိုဒီစာပိုက်တစ်ပိုက်နဲ့ပဲပြောပြတယ်အာကုသိုလ်စန္ဒိတ်14ပါးအဲ့ဒါပြီးတဲ့အခါကျတော့သောဘနာစန္ဒိတ်25ပါးအကြောင်းကိုပြောပြတယ်အဲ့ဒီဓမ္မမှာ19ပါးကသောဘနာတာဒါရဏအဲ့ဒီ19ပါးအကြောင်းကိုဒီတစ်ပိုက်ထဲမဲ့တစ်ပိုက်ထဲနဲ့ပဲပြောပြတာနော်ဒါကျင်းကျင်းလေးပဲတော့အရေအတွက်ကိုပြောပြတယ်လို့ပဲတာဒါဆိုတာဘလိုဟာမျိုးကိုပြောတာပါတတိဆိုတာဘလိုဟာမျိုးကိုပြောတာပါအကျဲရှင်းလင်းချက်မပါဘူးတရာတတိဟိဩဒ္ဒပါယအဓိပ္ပာယ်ကိုပြောမပြတရာကနေစပြီးတော့စေတသုကတာတိစေတသိက်19ပါးကသောဘနတာဒရဏလို့အမည်ရတယ်ဒီလောက်ပဲပြောတာအဲ့ဒါကိုမှအဖွင့်ကျမ်းတွေကတတဆိုတာဘလို့ဟာတတိဆိုတာဘလို့ဟာဟိတိဆိုတာဘလို့ဟာဒီလိုပြောပြမူရင်းကျမ်းထဲမှာဆိုရင်တော့တရာတတိဟိတိဩဒ္ဒပါအဲ့လိုတွေပဲရေးတွက်ပြအဲ့လိုပါရင်19ပါးရှိတယ်နော်19ပါးဟိုဒါသောဘနတာဒရဏလို့ပြောဒါကတော့ခေါင်းစည်းအကြီးပါနော်သောဘနစေတသိက်25ပါအဲ့အောက်မှာမှသောဘနတာဒရဏစေတသိက်19ပါဒီမှာခေါင်းစည်းငယ်တစ်ခုကျန်ခဲ့တာဒီစာပဲလေးကိုဖတ်ကြည့်မယ်ဒါတင်းကျုပ်ကျမ်းကဓာတ်ရိုက်လာတဲ့သောဘနတာဒရဏစေတသိက်တွေတဏ္ဍာတဒ္ဒါတတိတတိဣရိတိရိပတ္တပံပတ္တပံကာလောဘောအာလောကောအာသောသောအာသောသောတတရမေဇတ္တတာတတရမိဇ္ဇတ္တတာကာယပတ္တတိကာယပတ္တတိစိတ်ပတ္တတိစိတ်ပတ္တတိကာယလဟုတာကာယလဟုတာစိတ်လဟုတာစိတ်တလဟုတာကာယမုဒုတာကာယမုဒုတာစိတ်မုဒုတာစိတ်တမုဒုတာကာယကာမေညတာကာယကာမေညတာစိတ်ကာမေညတာစိတ်တကာမေညတာကာယပါဂုံညတာကာယပါဂုံညတာစိတ်ပါဂုံညတာစိတ်တပါဂုံညတာကာယုစုကတာကာယုစုကတာစိတ်တုစုကတာစေတိစိတ်တုစုကတာစီတိเอกุณวิตติเมเอกุณวิตติเมสิตติกาสีตติกาโอปนตาธารณานามะโตปนตาธารณานามะเปลี่ยนเปลี่ยนซื้อจังเดียวดีตัตตาตติตัตตาตติทีรีอัตตปังอาโลโภอาโทโสตัตระนิสัตตตากายปัตตติสิทธาปัตตติกายละหุตาสิทธาละหุตากายมุฑุตาสิทธามุฑุตากายกามิญญตาสิทธากามิญญตากายปาโกญญตาสิทธาปาโกญญตากายุสุกถาสิทธาสิทุสุกถาสีติเอกุณวีตติเมสิตติกาโตปนะตาดารณะนามะအဲဒီတော့ပါဠိစကလုံးတစ်လုံးချင်းစီပေါ့နော်တတစကလုံးတစ်လုံးတတိယစကလုံးတစ်လုံးဟိရိယစကလုံးတစ်လုံးအဲ့ဒီစကလုံးတွေရတော့မှာဝိဘတ်ပါတယ်တတကတော့ကညာတိုင်းပဲပထမအနည်းငယ်ဆက်တာတတိဟိရိဩဒ္ဒပံဒါကျတော့စိတ်တန်နဲ့တူပါတိယအံပြောင်းတယ်ပေါ့အဲဒီမှာကျတော့တိယပြောက်သွားတယ်အဲဒီမှာအာလောဘောတဲ့ပုရိသောတိုင်းပဲအာလောဘတိစ္ဆောဩပြောင်းအာဒောသောတိစ္ဆောဩပြောင်းအဲဒါရီကတော့ကိညာနဲ့တူမယ်ဘောနော်အာ
ဝိပတ်ဆက်ထားတယ်ဒီကအဲ့ဒီအစကနေတရားကနေစပြီးတော့ဒီအထိပေါ့နော်အားလုံးပေါင်းလိုက်ရင်19ပါးရှိဒီမှာစတိမှာနော်ပါဠိတော်ရဆိုစနဲ့ဣတိစက၎င်းလို့တည်းပဲရတယ်တတတရ၎င်းတတိ၎င်းဣတိဤတို့ကဒါပြန်ပေါင်းလိုက်တာရှေ့ကတော့ list သဘောမျိုးပဲဒါ list ရေးပြတယ်ပေါင်းလိုက်လို့ရှိရင်ဘယ်လောက်ရှိလဲဆိုရင်ဒီမှာဧကုဏဝိတတိနော်ဧကဆိုတာက1အဲ့တော့ဥဏဆိုတာကย่อတယ်ပါဠိเอกะติอุณะย่อတယ်วิตติก็20ตุณะมาแล้วอิเมสวดสะลงนี้เนี่ยป้องน่ะอิเมดีวิตติก็แล้วสะลงตะลงมั้ยเอกุณะวิตติสว่าดีเอกะเนี่ยอุณะเนี่ยป้องได้รู้สิงနှစ်ချောင်းငင်ဖြစ်သွားတာเนาะဒီဥကတုကြည်ပဲနေရင်ဥပေါ့လားကြီးနဲ့ပေါင်းလို့ရှိရင်နှစ်ချောင်းငင်ဖြစ်သွားတယ်အဲ့တော့ဧကရဲ့ဥနာရဲ့ပေါင်းရင်ဧကုနာဧကကတည်းဥနာကယော့တယ်ဆိုတော့တစ်ခုယော့တယ်ဝိတတိက20ဆိုတော့တစ်ခုယော့တယ်20ဆိုတော့19ပါ19ပါတော့တဲ့ဗျာဧကုနာဝိတတိဣမေဣမေနဲ့ပေါင်းလိုက်တော့ဒီတိနဲ့အင်းနဲ့ပေါင်းလိုက်လို့ရှိရင်နော်ဤတလုံးကပြောက်သွားတော့တိပဲဖြစ်သွားတော့ဧကုဏဝိတတိမေဘာသာပြန်တော့ခွဲပြန်ဧကုဏဝိတတိဤမေတခုယုတ်20တော့ဤစတတိတ်တို့သည်တဲ့နော်တခုယုတ်20တော့စတတိတ်တို့သည်စတတိတ်တို့သည်ပေါ့ဤတိကဤတို့လို့ဘာသာပြန်ဤတို့ဤတိကိုဤတို့ပေါ့ဧကုဏဝိတတိကတခုယုတ်20တော့စတတိကစတတိတ်တို့သည်ပေါ့နော်သောဘနာတာဒရဏနာမသောဘနာတာဒရဏတို့မြည်ဤလို့တဲ့ဗျာဒီ19ပါးကိုသောဘနာတာဒရဏလို့ခေါ်တယ်အစတတိ19ပါးအကြောင်းပြောပြတယ်အဖွင့်ကျမ်းနေကြတော့မှတတကဘလို့တတိကဘလို့ဟိရိကဘလို့ဥတ္တပကဘလို့အဲ့လိုပြောပြအခုဦးဇင်းတို့ဖတ်မဲ့စာအုပ်ကဒီတတတတိဟိရိဥတ္တပကိုအကျယ်ချဲ့ပြီးတော့ပြောပြတယ်အဲ့ဒီစာအုပ်ကလေဆရာဘုရားကြီးရဲ့စာအုပ်ကိုဘာသာပြန်ထားတာတချို့ကလည်းတခြားကျမ်းစာတွေယူရတာဖြစ်တယ်အဲ့တော့အခုဦးဇင်းတို့ဖတ်မှာကဒီ19ပါးစတတိတ်19ပါးရဲ့အကျယ်ရှင်းလင်းချက်ပေါ့တတ္တာအကြောင်းကိုပြောပြမယ်ပြီးရင်တတိအကြောင်းကိုသွားမယ်ပြီးရင်ဟိရိအကြောင်းကိုသွားမယ်ပြီးရင်ဥတ္တပအကြောင်းကိုသွားမယ်အာမေနာ149ဒါကတော့ဒါကြီးဆရာဖျားကြီးရေးထားတဲ့တန်ခိတ်ခုနအဘိဓမ္မာထသင်္ကဟကပါဠိလိုရေးပြတာနော်အဲ့ဒါကိုမှဗမာလိုရေးတော့တရတတိဟိဥဒ္ဒဟိနေယတရတတိဟိဥဒ္ဒပါဟိနေယကြတော့စကားမြုပ်နေတယ်နော်ဟိနေယဆိုတာအာလောဘနဲ့အာဒေါသကိုပြောတာဟိတ်တုံဟိတ်ရှောက်ပါရှိတယ်လို့ပြောတယ်လောဘဒေါသမောဟအလောဘအရောဒအမောဟိတ်ရှောက်ပါဟိတ်ရှောက်ပါထဲမှာဟိတ်နေရဒီဟိတ်နေရဆိုတာဗာလဲဆိုတော့ပြောပြမှာရမှာဟိတ်နေရဆိုတာအလောဘနဲ့အရောဒနော်တရမင်းစတတပတ္တတိရနော်လဟုမုဒုပတ္တတိလဟုကလဟုတာမုဒုကမုဒုတာကာမင်ကကာမညတာပါဂုံညင်ကပါဂုံညတာထို့ပြင်ဥစုစွာဥစုကတာ
6ဓမ္မ6ခုရှိတယ်လေ1 2 3 4 5 6စကလုံး6လုံးမှာပတ္တတိလဟုပတ္တတိလဟုတာမုရုတာကမ္မညတာပါကုံညတာဥစုကတာ6ခုရှိတယ်အဲ6ခုမှာကာယစိတ်နဲ့နောတယ်နော်အဲဆိုလိုတာကပတ္တတိဆိုလည်းနှစ်မျိုးပေါ့နော်တစ်ခုကကာယတစ်ခုကစိတ်ဓာတ်အဲ့လိုမျိုးတွဲလိုက်လို့ခင်ဗျာ6မျိုးကိုကာယစိတ်ဓာတ်နဲ့မျှလို့ရှိရင်12မျိုး12မျိုးကာယပတ္တိစိတ်ဓာတ်ပတ္တိကာယလဟုတာစိတ်ဓာတ်လဟုတာကာယမရုတာစိတ်ဓာတ်မရုတာကာယကမ္မညတာစိတ်ဓာတ်ကမ္မညတာကာယပါကုညတာစိတ်ဓာတ်ပါကုညတာကာယစုကတာစိတ်စုကတာအဲမူရင်းက6ခုပေါ့နော်ပတ္တိလဟုတာမရုတာကမ္မညတာပါကုညတာဥစုကတာ6ဓမ္မဆိုတရား6မျိုးအဲ့တော့မှာကာယစိတ်နဲ့နှောတယ်ကာယနဲ့စိတ်ဓာတ်နဲ့ပေါင်းလိုက်တော့6နဲ့12ဒီမှာ73တရားနှစ်ခုနဲ့ပေါင်းတော့15 16 19 18 19အဲဒီနှစ်ခုက19ခုရှိတယ်နော်အဲ့ဒါဘာလဲဆိုတော့သောဘနာတာရဏစတတိ19ပါဒီကဗျာနှစ်ခုနဲ့19ပါကိုပြဆိုတယ်အဲအဲ့ဒီတမမှာအခုပထမဦးဆုံးကတတ္တာတဲ့ဒီအကြောင်းလေးကအကျယ်ချက်ပြောမယ်လို့ပြောတာတတတတသူ့ကိုပြောလဲပါတာပြန်တော့ဘုရားတရားတန်ခါယရဏသုံးပါးနဲ့ယုံကြည်ခြင်းအဲဒီလိုပါတာပြန်တတဆိုယုံကြည်တယ်လို့တဲ့ဗျာတတကနောင်းမယ်နဲ့သူ့ကို verb အနေနဲ့ရေးတဲ့ခါကျတော့တတဟတိဒါကကိရိယာပုတ်တတဟတိယုံကြည်ဤပဲတတကတော့ယုံကြည်ခြင်းပါတတ္တရီတတ္တဒါ2မျိုးဖွင့်ပြရအောင်နော်တတ္တရီဧတယတိတတ္တတတ္တနာတတ္တဒါတတ္တလေးကိုအဓိပ္ပာယ်ပါဠိလိုအဓိပ္ပာယ်ဖွင့်ပြရအောင်အဲဒါကတော့မြန်မာလိုရေးပြန်တတ္တရီအဓိပ္ပာယ်အဲတတ္တတိတဲ့နော်တတ္တတိတရားတရားတိအာယုန်တို့ကိုတဲ့နော်ဘယ်လိုအာယုန်မျိုးတွေလဲဆိုတော့ဖျားဆာတော့ကောင်းမြတ်တော့အာယုန်တို့ကိုမိမိအတွင်း၌တွင်ထားခြင်းသဘောရှိ၏ထိုသဘောကိုယုံကြည်မှုဆိုသည်တဲ့နော်ယုံကြည်တယ်ဆိုတာဘာကိုပြောတာလဲယုံကြည်တယ်ဆိုတာဘာကိုပြောတာလဲလွယ်လွယ်စဉ်းစားမယ်ဆိုရင်ဘုရားယုံတဲ့ပုဂ္ဂိုလ်ကသူ့စိတ်ထဲမှာဘုရားရှိတယ်။တရားယုံတဲ့ပုဂ္ဂိုလ်ကသူ့စိတ်ထဲမှာတရားရှိတယ်။အဲဘာဖြစ်လို့သူ့စိတ်ထဲမှာတရားရှိနေတယ်လဲ။ဘာဖြစ်လို့သူ့စိတ်ထဲမှာဘုရားရှိနေတယ်လဲဆိုရင်တရားကြောင့်တရားတည်တယ်နော်။ဘုရားတရားအာယုံကိုမိမိအတွင်းနဲ့တွင်ထားခြင်းသဘောရှိဆိုတာစိတ်ထဲမှာပေါ်အောင်လုပ်တယ်။အဲဒါကိုယုံကြည်တယ်လို့ပြောတယ်ဥပမာပေးတာเนาะဒါထုတ်အပ်သူဆိုဥပမာပေးတယ်ကြည်လင်တဲ့ရေအပြင်းပေါ့เนาะရေရကြည်နေမယ်ဆိုရင်မှန်ကလည်းကြည်နေမယ်ဆိုရင်အဲ့ဒီမှာဘာတွေပေါ်လဲဆိုရင်အရိတ်တွေပေါ်တယ်လာရိတ်တွေနေရိတ်တွေပေါ်တယ်เนาะသစ်ပင်ရိတ်တွေပေါ်တယ်ကြည်နေတဲ့အတွက်ကြောင့်မှန်ကကြည်နေလို့ရေကကြည်နေလို့ရေထဲမှန်ထဲမှာပုံရိပ်တွေပေါ်တယ်အဲ့တိုင်းပဲအာစိတ်ကကြည်လင်လို့ရှိရင်စိတ်ထဲမှာကောင်းတဲ့အာယုန်တွေပေါ်တယ်စိတ်ကကြည်လင်စိတ်ထဲမှာကောင်းတဲ့အာယုန်တွေပေါ်တယ်
သရတရားဒီတန်ရှင်းကြည်လင်သောအာယုံကောင်းအာယုံများကိုဆွဲ၍ဖြစ်ရလေသောကြောင့်ဒီတတ္တာဆိုတာနန္တရားလေးပဲတတ္တာဆိုတာနန္တရားလေးဒီတတ္တာတရားကကောင်းတဲ့အာယုံကိုပဲသိနိုင်တယ်အဲ့လိုပြောလို့ရတယ်သရတရားဒီကောင်းတဲ့အာယုံကိုပဲသိနိုင်တယ်မိမိလည်းတဲ့ကြည်လင်သောသဘောရှိ၏။တံပြုတ်တရားတို့ကိုလည်းကြည်လင်စေ၏။အဲတရားတရားလေးကကြည်လင်တယ်နော်။ဒါကြောင့်မလို့ကျန်တဲ့တရားတွေကိုလည်းကြည်လင်အောင်လုပ်တယ်။ဒီခေတ်ပြောဒီခေတ်စကားနဲ့ဆိုတော့ကြောက်ရှင်မလားကြောက်ရှင်ရေထဲထဲလာလို့ရှိရင်ရေကကြည်သွားတယ်အဲ့လိုပြောတယ်။အဲ့ဒီတိုင်းပဲစိတ်ထဲမှာတရားတရားလေးပါလာလို့ရှိရင်အဲ့စိတ်ကကြည်ွားတယ်။ तू ကအာသောဘနာစိတ်မဟုတ်တဲ့စိတ်မှန်နေမှာ तू ပါတယ်။သောဘနာစိတ်59ပါလုံးနဲ့မှ तू ပါတယ်။အာကုသိုလ်စိတ်ဖြစ်ရင်တော့မပါဘူး။အာရစိတ်18ပါဖြစ်ရင်မပါဘူး။ဉာဏ်နဲ့စိတ်တွေဖြစ်တဲ့အခါမှာ तू ပါကိုပါတယ်။ तू မပါဘဲနဲ့ဖြစ်လို့မရဘူး။အာကုသိုလ်စိတ်ပဲဖြစ်ဖြစ်ဝိပဿနာကရိယာစိတ်ပါ။ဆောင်းလူတဲ့အခါတရားနာထောင်တဲ့အခါတရားမှတ်တဲ့အခါအမြဲတမ်းဒီတရားလေးပါတယ်အဲ့ဒါတရားလေးကသူကိုယ်၌ကကောင်းတဲ့အာယုန်တွေကိုပဲယူတယ်ကြည်လင်တဲ့သဘောရှိတယ်ဒါကြောင့်မလို့သူနဲ့တွဲဖြစ်တဲ့တရားတွေပေါ့သူပါလာပြီဆိုရင်ကျန်တဲ့စိတ်စိတ်တွေတွေလည်းကြည်လင်သွားတယ်ဒါလိုပြောတာဆာကတော့ဥပမာပေးတာစัจဇဝိမင်းရဲ့ဗရမညာယရဏနဲ့တူတယ်တဲ့စကြဝဠာမင်းရဲ့ဗမာယရဏအဲ့ဗမာစကားမှာတော့ယုံကြည်တယ်ကြည်ညိုတယ်ဒီလိုပြောတယ်အဲ့ဒါတရားကိုဘာသာပြန်ထားဗမာတွေပြောတယ်ယုံကြည်တယ်ကြည်ညိုတယ်အဲ့ဗမာစကားနဲ့တတ်တာနဲ့အတူတူပဲတတ်တာဟေတိဟောယုံကြည်ဤကြည်ညိုဤနောက်အနေနဲ့ဆိုရင်တရားယုံကြည်ခြင်းကြည်ညိုခြင်းသမဏေ148တတ္တာရဲ့မျိုးကွဲကိုပြောပြတယ်အေကန္တတတ္တာပတိရူပကံတတ္တာတတ္တာမျိုးကွဲနှစ်မျိုးရှိတယ်တဲ့တရားနှစ်မျိုးပတိရူပကဆိုတာအတုပေါ့နော်အစင်မဟုတ်အတုပုံတူပေါ့နော်ပတိရူပကဒါဧကန္တဆိုတာအစစ်သဘောမျိုးဧကန္တဒါနှစ်မျိုးရှိတယ်တရားတရားတရားနှစ်မျိုးဆိုတာကတော့အခေါ်နှစ်မျိုးလို့ပြောလို့ရတယ်တတ္တာကိုတတ္တာဆိုတဲ့စလုံးကိုဗမာလိုဆိုယုံကြည်တယ်ဆိုတာဟိုနှစ်နေရာမှာသုံးတယ်လို့ပြောတာအဲတနေရာကဗာလဲဆိုရင်ကြည်ညိုတဲ့ကြည်ညိုထိုက်တော့ဖျားဆာတော့တတ္တရာဝတ္ထုတို့၌ကြည်ညိုတဲ့တော့နေရာ၌လို့ရေးပြန်မဲညစ်မှုမဖက်တက်တက်ကြီးလင်းစွာဖြစ်သောသဘောသည်ဧကန္တတရားမည်ယုံကြည်တဲ့အရာလို့အဓိပ္ပာယ်ရတယ်တတ္တရာဝတ္ထုဆိုတာယုံတဲ့အရာဖရာတရားတန်ကယုံတဲ့အရာကံကိုင်းအကျိုးယုံတဲ့ယုံတဲ့အရာမှာယုံတာသည်ဧကန္တတရားယုံတဲ့နေရာမှာယုံတာဧကန္တတရားအဲမယုံတဲ့နေရာမှာလေလူတွေကယုံတာပဲ
သာသနာပအညာဒိဋ္ဌိယပုဂ္ဂိုလ်တို့နဲ့၎င်းထိုပုဂ္ဂိုလ်၏အယူဝါဒနဲ့၎င်းဘုရားဘာသာမဟုတ်သောအယူဝါဒတနည်းပြောမယ်ဆိုမှန်မှန်သောအယူဝါဒမှန်မှန်တဲ့အယူဝါဒအဲ့ဒီအယူဝါဒကိုကျင့်တဲ့ပုဂ္ဂိုလ်အဲ့ဒီမှာရောမကြည်ညိုဘူးလားစိတ်ကမယုံကြည်ဘူးလားဆိုယုံကြည်တာပဲအဲ့လိုမျိုးယုံကြည်တာကိုကြတော့ပฏิရူပကတရားလို့ခေါ်တယ်အဲ့ဒီပฏิရူပကတရားကတရားဆိုတဲ့စလုံးတော့ဟုတ်တယ်ဒါပေမဲ့အရာကောက်တော့တဲ့နော်တရားကိုအားဖြင့်မိစ္ဆာဒီမောက္ခအဒီမောက္ခဆိုတဲ့စတေတလေးဦးဇင်းနဲ့သင်ခဲ့အာယုတခုမှာဆုံးဖြတ်လိုက်ချလိုက်တဲ့သဘောလေးကိုဒါအဓိမောက္ခလို့သုံးတယ်။အမှန်မှန်ကန်တဲ့နေရာမှာဆုံးဖြတ်ချက်ချတာမိစ္ဆာဓိမောက္ခ။အဲသူကလည်းသူယုံတယ်လို့ပြောတာ။အမင်းဘာယုံလဲ။အယုံတယ်လို့ပြောတာပဲလေ။ဘယ်ဘာသာယုံလဲဆိုဘယ်ဘာသာမဆိုယုံတယ်ပဲပြောတာ။အဲသူစိတ်ကလည်းတကယ်အထက်မှာနေဝင်နေတာ။အဲလိုမျိုးနေဝင်တာကြတော့မမှန်ကန်ဘူးဆိုလို့ရှိရင်ပฏิရူပကတရားတဲ့နော်တရားကိုကောက်တော့တရားမဟုတ်ဘူးအဲ့ဒါမိစ္ဆာဒီမောက္ခအဲတရားနှစ်မျိုးရှိတယ်ဧကန္တတရားပฏิရူပကတရားယုံသိတဲ့နေရာမှာယုံရင်ဧကန္တတရားမယုံသိတဲ့နေရာမှာယုံရင်ပฏิရူပကတရားတနည်းပြောမယ်ဆိုရင်မှန်တာကိုယုံမှဧကန္တတရားမှားတာကိုယုံရင်ပฏิရူပကတရားအဲအခုဒီမှာပြောတဲ့တတ္တာဆိုတဲ့စတသိက်ဒီဧကန္တတတ္တာကိုရည်ညွှန်းတာတတ္တာစတသိက်ဆိုတာဧကန္တတတ္တာဒါကြောင့်ပฏิရူပကတတ္တာဆိုရင်အရာကောက်တော့တတ္တာစတသိမ့်မဟုတ်အဓိမောက္ခစတသိမ့်ကိုကောက်ရတယ်။အဓိမောက္ခကလည်းနှစ်မျိုးဖြစ်နိုင်တယ်။ကောင်းတာမကောင်းတာဆိုတာမကောင်းတဲ့နေရာမှာဖြစ်တဲ့အဓိမောက္ခကိုယူရမယ်အဲ့လိုပြောတာ။ဒီတတ္တာကတတ္တာလည်းအရေးကြီးတယ်အဲတဆိုဒီအများအဲအများများဒီတာမန်စဉ်းစားတဲ့လူတွေကြတော့တတာကတိတ်အရေးမှမပါတယ်လို့ပေါ့နော်တတာအရေးမပါတယ်လို့စဉ်းစားတာရှိတယ်ဟမ်ဘလိုင်းယုံနေပေါ့ဒါပေမဲ့လို့တိတ်ပြီးတော့စဉ်းစားပြီးတော့ညံမမီလို့ရှိရင်လည်းသူကမယုံနိုင်တော့ဘူးတရားမဖြစ်နိုင်တော့စဉ်းစားရဲဆိုတာဟိုစဉ်းစားဖို့ရအတွက်အချိန်ခံရှိအောင်ပါအချိန်ခံမရှိဘဲနဲ့စဉ်းစားရဲဆိုရင်အမ်မလိုက်နိုင်ဘူးဆိုလို့ရှိရင်သူကမယုံတော့အဲတချို့ကြောင့်လည်းတိတ်မစဉ်းစားဘူးယုံတဲ့နေရာမှာယုံမိသွားတယ်ပေါ့နော်ယုံတဲ့နေရာမှာယုံမိသွားတော့လေသူ့အတွက်ကောင်းသွားတာပေါ့နော်ယုံရင်ယုံရင်နဲ့လုံရင်လုံရင်နဲ့ပညာတွေကတက်သွားတာအဲတရားတရားကလည်းပဲသူကအရေးကြီးတဲ့အကြောင်းကိုပြောပြတယ်။အဲတရားတရားကိုသူကဥပမာနဲ့ပေးတယ်။တရားတရားကတဲ့နော်လက်နဲ့တူတယ်တဲ့နော်တရားဓိဟူသောလက်တရားတရားကလက်နဲ့တူတယ်လို့ပြောပြတယ်။အဲလက်မပါလို့ရှိရင်တဲ့ရွှေငွေကြောက်တံဗရမများတွေတွေ့ပြီမဲ့ကောက်ယူလို့မရအဲဒရာမရှိလို့ရှိရင်တဲ့နော်ပုံညာကရိယာဝတ္ထုတို့ကိုတွေ့တော့လဲကောက်ယူခြင်းကမတတ်နိုင်ကြတဲ့ပုံညာကရိယာဝတ္ထုဆိုတာကုသိုလ်ပေါ့လွယ်လွယ်ပြောရင်ကုသိုလ်ဒရာမရှိရင်ကုသိုလ်မရဒရာရှိမှကုသိုလ်ရနော်ပုံညာကရိယာဝတ္ထု10ပါရှိသမျှကုသိုလ်အားလုံးကိုရှုံလိုက်လို့ရှိရင်အချင်းကျုပ်ဆိုဒါနသီလဘာဝနာအချင်းကျုပ်ဆိုလို့ရှိရင်3မျိုးရှိတယ်ဒါနသီလဘာဝနာကိုအကျယ်ရှင်းလိုက်မယ်ဆိုရင်လည်း10မျိုးရှိတယ်ပုံညာကရိယာဝတ္ထုက10ပါးလို့ပြောတယ်အဲဇယားစာအုပ်လေးထဲမှာပါတယ်ဒီတင်းညိုထဲမှာဆိုရင်သမုတ်စီးပိုင်းမှာပါတယ်သမုတ်စီးပိုင်းအဲပုံညာကရိယာဝတ္ထု10ပါးအဲဝီထီမောဘိုင်းမှာထည့်တယ်နော်ပုံညာကရိယာဝတ္ထု10ပါအဲ့တော့ပုံညာကရိယာဝတ္ထု10ပါအချင်းချုပ်လိုက်ရင်3ပါ3ပါဆိုတာကြားနေကြတယ်ဒါနသီလဘာဝနာ
အဲလွယ်လွယ်ပြောတော့ကုသိုလ်ယဟန္တာဆိုတော့ကရိယာပါနော်လွယ်လွယ်ပြောမယ်ဆိုတော့ပုံညာကရိယာဝတ္ထုဆိုတာကုသိုလ်တွေကိုပြောတာတရားမရှိတဲ့လူကုသိုလ်မရဘူးအဲတရားတရားရှိတဲ့လူကတရားစီလဲစရာရှိလဲတယ်ကျောင်းတန်ရှင်းလုပ်စရာရှိလုပ်တယ်ဖះမှာတန်ရှင်းလုပ်စရာရှိလုပ်တယ်ပေါ့တရားတရားရှိတဲ့လူကကုသိုလ်လွယ်လွယ်နဲ့ရတယ်အဲမယုံတဲ့ပုဂ္ဂိုလ်ကတော့မရဘူးမယုံတဲ့ပုဂ္ဂိုလ်ကကုသိုလ်မရဒါကြောင့်တရားတရားကလက်နဲ့တူတယ်လို့ပြောတာအဲ့ဒါတရားတရားကတဲ့နော်ဒါနဲ့တူလဲဆိုရင်ဆွေငွေနဲ့တူတယ်တရားဒီဥတော်ဆွေငွေအဲဆွေငွေရှိမှအသုံးဆောင်ပစ္စည်းရှိတာပတ်စံရှိမှကားကောင်းကောင်းဝယ်လို့ရမယ်ပတ်စံရှိမှအိမ်ကောင်းကောင်းဝယ်လို့ရမယ်အဲပတ်စံမရှိရင်ဝယ်လို့မရတော့အဲအဲ့ဒီတိုင်းပဲဒရာမရှိရင်လောကီလောကုတ္တရာအသုံးဆောင်တို့နဲ့ပြည့်စုံရန်ကင်းစိတ်ရှိဒရာတရားမရှိလို့ရှိရင်အဲကုသိုလ်မရတော့ကုသိုလ်မရလို့ရှိရင်အဲလောကီသုံးဆောင်ဆိုတဲ့စားစရာနေစရာတွေပဲဖြစ်ဖြစ်ပေါ့နော်မရတော့နောက်မက်ဖို့နိဗ္ဗာန်မရတော့လောကီအကျိုးလောကုတ္တရာအကျိုးနှစ်မျိုးလုံးမရတော့ဇာမက်ဖို့အကျိုးလည်းမရတော့နောက်တစ်ခုကတရားတရားကိုမျိုးစစ်နဲ့ဥပမာပေးတယ်တရားဒီဟုသောမျိုးစစ်အာဗမာစကားဒီဘူးတော့ပေါ့နော်အာပါဠိစာပေတွေမှာအဲ့လိုရေးတယ်ဆိုရင်ရှေ့ရနဲ့နောက်ကနဲ့အတူတူပဲတရာဒီဘူးတော့မျိုးစေ့ဆိုတရာနဲ့မျိုးစေ့ကိုတူတယ်လို့ဥပမာပေးရင်မျိုးစေ့မရှိရင်အတိအနာမရဘူးစဘာစိုက်ရှင်တယ်ဆိုစဘာမျိုးစေ့ရှိရတယ်တရက်ပင်စိုက်ရှင်တယ်ဆိုတရက်တိမျိုးစေ့ရှိရတယ်မရှိဘူးဆိုလို့ရှိရင်စဘာလည်းမရတော့တရက်တိလည်းမရတော့အဲ့ဒီတိုင်းမှာတရားတရားမရှိရင်နဲ့နော်လောကီလောကုတ္တရာချမ်းသာတွေမရတော့ချမ်းသာတည်ချမ်းသာပွင့်မသုံးဆောင်ရတော့ချေအဲ့ပါဠိတော်တွေမှာတရားတရားကိုလက်နဲ့လက်တူတယ်လို့ဥပမာပေးတယ်တရားတရားကိုပိုက်ဆံနဲ့တူတယ်လို့ဥပမာပေးတယ်တရားတရားကိုမျိုးစင်းနဲ့ดูเรื่อยๆឧបมาไปเลยดาราปาลิโรนี่มาတွေ့ရတယ်ตราเตยจองဘယ်လိုဘယ်လိုပြောလဲဆိုတာပြောတာနောက်ဒီမှာตราเตยအကြောင်းကိုဆက်ပြောတယ်သောတာပန်ဖြစ်ဖို့အတွက်အင်္ဂါ၄ထဲမှာตราเตยပါသောတာပန်ဖြစ်ဖို့အတွက်အကြောင်းတရား၄ထဲသောတာပတ္တိမေသံသောလောကုတ္တရာဘုံကြီးသို့ဆက်ရောက်ရန်ဒါဘုံစွာတင်စားပြောတာသောတာပတ္တိမေသံသောဘုံမှာစိတ်အနေနဲ့စိတ်ကိုပဲဘုံလို့ပြောတာလည်းရှိတာပေါ့အဲသောတာပန်ဖြစ်ဖို့ဆိုရင်တရားတရားရှိဖို့လိုတယ်တရားတရားမှမရှိရင်သောတာပန်မှာဖြစ်တော့အဒီတရာတရားကအိန္ဒြေထဲမှာလည်းပါတယ်တတ္တိန္ဒြေဘူထဲမှာလည်းပါတယ်တတ္တာဘူနာတရာတရားရဲ့ပုံသဏ္ဍာန်၄မျိုးပေါ့နော်လက္ခဏာရတ္တပိစုပ္ပတ္ထံဗရထံရာတရားကတဲ့ကြည်ညိုခြင်းလက္ခဏာရှိတယ်
ယုံတဲ့လက္ခဏာယုံနဲ့ကြီးညိုတဲ့စာဘာပြောတာလဲဆိုဘုရားအကြောင်းစဉ်းစားရင်တန်တရားမရှိတရားအကြောင်းစဉ်းစားရင်လည်းတန်တရားမရှိဆက်ရှက်လက်ရှက်ယုံတယ်အဲ့ဒါကိုယုံကြည်ခြင်းလက္ခဏာရှိတယ်လို့ပြောတာစာတင်တဲ့အခါတော့မရှင်းမရှင်းတော့ရှိတာပါအဲ့ဒါကစာအပေါ်မှာမရှင်းမရှင်းဘုရားဘုံမှာမဟုတ်ဘူးစာကိုနားမလဲလားအဲ့ဒါကိုကြတော့တရားတရားမဟုတ်ပါဘူးလို့ပြောလို့မရဘူးဝိသေကစားဖြစ်တယ်လို့ပြောလို့မရဘုရားရှိတာဟုတ်ကောဟုတ်လို့လားအဲ့ဒါတွေကြတော့စာနားမလဲတာမဟုတ်တော့ဘူးဘုရားရှိတယ်ဆိုတော့မယုံတရားကျင့်ချမ်းသာတယ်ဆိုတာဟုတ်ပါမလားနိဗ္ဗာန်ဆိုတာရှိတယ်ဆိုတာဟုတ်ပါမလားအဲ့လိုမျိုးကကြတော့တရားမဟုတ်တော့ဘူးအဲဝိသေကစားဖြစ်သွားတယ်စာသင်ရင်းနဲ့စာနားမလဲတာကတော့အဲဝိသေကစားလို့ပြောလို့မရတရားတရားရဲ့လက္ခဏာမဟုတ်ပါဘူးလို့ပြောလို့မရနော်ဘုရားတရားကိုယုံနေတန်တရားမရှိတဲ့သဘောဟာဒါတရားတရားရဲ့လက္ခဏာဒီတရားတရားကဘာလို့ပြီးလဲဆိုရင်စိတ်ကိုကြည်လင်အောင်လုပ်ပြီးတယ်အဲ့ဒါသူ့ရဲ့ကိစ္စဒီတရားတရားလေးရဲ့အလိုလိုပုံကြည်လင်စေခြင်းကိစ္စကြည်လင်နေဆိုတာကအနေထိုင်သွားတာပေါ့ဘာအနေလဲဆိုတော့និဝရဏတွေအနေထိုင်သွားတာတရားပါလာလို့ရှိရင်និဝရဏပါလို့မြင်တာនិဝရဏဆိုတာအကုသိုလ်တွေကြီးတယ်စိတ်ကကုသိုလ်ဖြစ်ရင်ဖြစ်မဖြစ်အကုသိုလ်ဇောပါဇောဖြစ်တဲ့စိတ်တွေဆိုရင်ဇောဆိုလို့ရှိရင်ကုသိုလ်နဲ့အကုသိုလ်နှစ်မျိုးတည်းကတစ်မျိုးမျိုးပဲအိပ်ပျော်နေတဲ့အချိန်နဲ့အဲနိုးနေပေမဲ့ဘဝင်ကျတဲ့အချိန်ဒီမှာဆိုရင်တော့အဲဒီမပါတာလည်းဖြစ်နိုင်တယ်ပါတာလည်းဖြစ်နိုင်တယ်ပေါ့နော်အဲဇောထဲမှာဆိုလို့ရှိရင်တော့ကုသိုလ်ဖြစ်ပြီဆိုလို့ရှိရင်အမြဲတမ်းတရားတရားပါတယ်အဲဒါဆိုရင်အကုသိုလ်ဖြစ်လို့မရအဲ့ဒီအကုသိုလ်တရားတွေကនិဝရဏတွေនិဝရဏတွေမပါအောင်လုပ်တယ်အဲသူကကြည်အောင်လုပ်တဲ့အခါကျတော့ဒါကိုကြည့်လိုက်ရင်စိတ်ကလေးကကြည်တဲ့သဘောလေးရှိတယ်လို့ယောဂီကသိတယ်အဲ့ဒါကပစ္စုပတ်တာနော်တတ္တိယဝတ္ထုပရဋ္ဌာဏာကြည်ညိုတဲ့ကြည်ညိုထိုင်သောဘုရားဆန္ဒတတ္တိယဝတ္ထုရင်ပရဋ္ဌာန်ရှိတတ္တိယဝတ္ထုဆိုတာကြည်ညိုစရာနေရာတွေလို့ပြောတာစိတ်ကကြည်ညိုရမယ့်အရာတွေဘာတွေကိုကြည်ညိုရမှာလဲဘာတွေကိုယုံရမှာလဲဆိုတော့တတ္တိယဝတ္ထုဟောနော်ဘယ်လိုပြောလဲဆိုတော့ယရဏ၃ပါးယရဏ၃ပါးဆိုတာဘုရားတရားတန်ခါအဲ့ဒါလည်းတတ္တိယဝတ္ထုပဲကြည်ညိုရမယ့်အရာယုံရမယ့်အရာကံပေါ့ကံကလည်းယုံရမှာကံရဲ့အကျိုးပစ္စုပန်အတိတ်အနာဂတ်ဘဝဒါတွေကိုယုံရမှာ။တဏ္ဍာရကိုယုံရမယ်။ကံဤအကျိုးကိုယုံရမယ်။ကံကိုယုံရမယ်။ယရဏသုံးပါးကိုယုံရမယ်။အဲ့ဒါတွေကတတ္တရာဝတ္ထု။အဲ့ယုံစရာရှိလို့ယုံတာ။ယုံစရာကဒါတတ္တရာဝတ္ထုပဲ။ယုံစရာကအကြောင်းတရား။တရားတရားရဲ့အကြောင်းတရား။အဲ့149မှာတရား3မျိုးတယ်နော်ဗြဟ္မာကပြောပြတယ်တရား2မျိုးဧကန်တနဲ့ပဋိရူပကအစစ်နဲ့အတုတတအစစ်တတအတုတရားအစစ်ကမှန်တာယုံမှန်တရားပေါ့နော်မှားတာသွားယုံရင်တရားမဟုတ်ဘူးမြန်မာစကားကတော့ယုံတယ်လို့သုံးတာနာတတာဩကပနတရာတတာတိဩကပနတရာပက္ခန္ဒနတရာအဓိမௌဒိတရာတရာ၃မျိုးခွဲပြောနာဩကပနတရာဆိုတာရယ်နော်တာမေညတက်ဝင်ယုံကြည်၍ကြည်ညိုကာမြသည့်ဩကပနတရာ
နော်အာကိုတစ်ခုမိယာပြည့်၍ယုံကြည်ကြည်ညိုခြင်းတဲ့ပက္ခန္ဒနာတရာပက္ခန္ဒနာတရာအဲ့တော့ဘေးရန်တွေ့တဲ့အခါမှာထင်ရှားတယ်နော်အာကိုပြီးတော့ယုံကြည်တာအဲ့ဥပမာတော့ရေမျောတယ်ဆိုလို့ရှိရင်အဲကန်းကိုအာကိုပြီးတော့ကူးသလိုပဲတဲ့နော်ဘေးရန်တွေ့တဲ့အခါမှာအာကိုတကြီးယုံကြည်တယ်အဲ့ဒါကပက္ခန္ဒနာတရာအဲ့ဒီမှာအဓိမောဋ္ဌိတရာတဲ့နော်အဓိမောဋ္ဌိအဓိမောဋ္ဌိတရာဆိုတာကျတော့တပန်းသူတို့လှုပ်ရှားရှားခြင်းကမတတ်နိုင်မှု၍ခံမြဲဆွဲခံမြဲအဲဆွဲမြဲခံခံစွာကျွတ်ကျွတ်လွတ်လွတ်ယုံကြည်မှုအဓိမောဋ္ဌိတရာတဲ့အဲတရာတရား၃မျိုးပေါ့နော်လောကပ္ပဏအဲပက္ခန္ဒနာအဓိမောဋ္ဌိအဲ့မှာဒီမှာတက်လို့ရေးထားတယ်အဲ full note မှာတွားကြည့်လိုက်လို့ရှိရင်အခြားရာတို့နိုင်တယ်နော်တရာတရား၄မျိုးပြရတယ်အာကမတရာအဓိကမတရာအောကပ္ပဏတရာပတာရတရာအာဂမတရာဆိုတာကနော်ဘုရားအလောင်းနေမှာပဲဖြစ်တယ်အာဂမတရာပုရုဇဉ်ပဲနော်ပုရုဇဉ်ဘုရားအလောင်းနေမှာဖြစ်တယ်အာဂမတရာအဓိကမတရာဆိုတာကအရိယာတွေမှာဖြစ်တယ်သောတာပန်ဖြစ်ပြီးတဲ့အရိယာတွေမှာဖြစ်တယ်နော်ဩကပ္ပဏတရာဆိုတာကဘုရားတရားတန်ခါအကြောင်းဂါဂဏနာတိတဲ့လူတွေမှာဖြစ်တယ်ပတာရတရာဆိုတာကခက္ခဏာတော့မသိဘူးနော်ဘုရားတရားတန်ခါတော့ကြည်ညိုတယ်သေချာချာသင်မထားဘူးကောနော်ပရိစ္ဆေသမုပ္ပါဒ်တွေပဋ္ဌာန်းတရားတွေနော်ဝိပဿနာတရားတွေလေ့လာထားတာစွမ့်မထားတာပွားများထားတာတွေမရှိဘူးကောနော်အဲ့လိုပုံကိုယ်တွေမှာဆိုတော့ပတာရတရာတော့ပဲရှိဘုရားအကြောင်းခက္ခဏာသိတယ်ဆိုရင်လေ့လာထားတယ်ဆိုတော့ဩကပ္ပဏတရာဖြစ်တယ်ဘုရားအလောင်းနေမှာဆိုတော့အာကမတရာဖြစ်တယ်အရိယာတွေမှာဆိုတော့အဓိကမတရာဖြစ်တယ်အဲ့ဒါမှမပြောင်းလဲတာကတော့အဓိကမတရာအဓိကမတရာကတော့မပြောင်းတော့ယုံနာကလည်းမယုံတဲ့အဖြစ်ရောက်မသွားဘူးအာကမတရာကလည်းမြဲသလောက်ရှိဖြစ်အောင်ဆိုတော့တခါမဲ့တခါတခါကျရင်မိစ္ဆာဒိဋ္ဌိယူတော့ယူလိုက်တယ်ယူပေမဲ့လို့ပြန်ပြီးတော့တဲ့သွားတယ်ဩကပ္ပဏတရာအနေနဲ့ကတော့ဒီဘဝအနေနဲ့မြဲတယ်လို့ပြောလို့ရတယ်ဒါဒီဆရာဘုရားကြီးရစာအုပ်မှာပေါ့နော်ဒီမူရင်းစာအုပ်မှာလည်းပါနေပါတယ်ဘုရားဘာသာတရားကပြိဿနမုပ္ပါကိုဂါဂဏနာလေးလာထားရင်ဒီတသက်ကတော့သူကဘာသာမပြောင်းတော့ပြိဿနမုပ္ပါကြောင့်ကောင်းကောင်းသိသွားတယ်ဒီတသက်ဘာသာမပြောင်းတော့ဒါပေမဲ့သိပြီးတဲ့နောက်ဘဝကျရင်တော့မသိကြဘူးအဲပတာရတရာကတော့မရေရဘူးသူကဂါဂဏနာမသိဘူးဆိုတော့အချိန်မီပြောင်းတယ်အဲ့တော့149မှာပဲအဲဒါသောတာပတ္တိယင်္ဂါဘောနော်104ပါသောတာပန်ဖြစ်ဖို့အတွက်လိုအပ်တဲ့ဟာကိုပြောတာ
အဲ့အဲ့ဒီဟာတွေကလည်းပဲဒါတရားတရားဖြစ်ဖို့အတွက်ဗရထံမေးတယ်နော်လေးလေးမျိုးလုံးသဘောတည်းရအောင်သောတာပတ္တိယင်္ဂတရား၄ပါးသည်တရားတရားဖြစ်ဖို့အတွက်အကြောင်းတရားတပ်ပရိသတ်တန်တေဝသူတော်ကောင်းနဲ့ပေါင်းသင်ခြင်းတတ္တမတဝနာသူတော်ကောင်းတရားနာခြင်းယောနိတော်မနတိကာရနှလုံးသွင်းမှန်ခြင်းဓမ္မနုဓမ္မပရိပတ်တိတရားကျင့်ခြင်းပေါ့အဲ့ဒါတရားတရားဖြစ်ဖို့အတွက်အကြောင်းတတစေတသိက်သောပနဒါနစေတသိက်19ပါးလေးကပထမဆုံးကသရစေတသိက်ပဲပြီးလို့ရှိရင်တတိစေတသိက်ကြောင့်ပြောပြမယ်လို့ပြောတာတတိအောင်းမိခြင်းပေါ့နော်ဒါတရဏတတိတာမြန်မာပါဠိလိုရှင်းပြအောင်းမိခြင်းကတတိပဲတတိဆိုတာအောင်းမိခြင်းတဘောအဲဒါလည်းချင်းချင်းလေးပဲပေါ့နော်သူကစနေနဲ့သဘောမျိုးလောက်နဲ့ပဲသူကရှင်းပြတယ်အတိဘယ်အကျယ်ကြီးရှင်းမပြအတိဘယ်ကတော့ဒီကနေဒီထိပေါ့နော်တတိဒါမြန်မာလိုရှင်းပြတတိဆိုတာဘာလဲတတိဆိုတော့အမှတ်ရတာအမှတ်ရတယ်ဆိုမဲ့တွဲကရအမှတ်ရတာကိုဆိုလိုတာမဟုတ်ဘူးအဲကောင်းတာကိုအမှတ်ရတာကိုတတိလို့ပြောတာမိမိပြုခဲ့ဘူးသောကောင်းမှုသူစရိုက်တို့ကို၎င်းဘယ်မှာဖျားတယ်ခဲ့တယ်ဘယ်မှာအမိုက်လဲခဲ့တယ်ဘယ်မှာတရားထိုင်ခဲ့တယ်ဘယ်မှာဆွံ့ကျင်ခဲ့တယ်ဘယ်တော့ကကောင်းတာတွေဘာတွေလုပ်ခဲ့တယ်ကျွန်တော်ပြအပြအမှတ်ရတာပေါ့ကောင်းတာလေးတွေအမှတ်ရတခါဒုရောစင်မှာလည်းပဲကောင်းတဲ့အာယုံလေးတွေကိုအမှတ်ရတာတရားအာယုံတရားစားသောကောင်းမြတ်သောအာယုံတို့ကို၎င်းအမေမလေးရတော့အစွမ်းအဖြစ်ဖြစ်နေတော့သဘောတည်အမှတ်ရတယ်လို့ပြောတာအမှတ်ရနေခြင်းတည်းကောင်းတာကိုအမှတ်ရနေတာကုသိုလ်ဖြစ်စရာအာယုံကိုအမှတ်ရနေတာတတိအဲ့ဒီတတိကနှစ်မျိုးရှိတယ်တဲ့နော်စာရည်ထဲမှာတွေ့လိမ့်မယ်မိစ္ဆာတတိနဲ့တဏ္ဍာတတိသုံးတာတော့တတိပဲသုံးတာတော့တတိဆိုစလုံးလေးသုံးတယ်သို့တော့တဏ္ဍာတတိတာလျင်နော်ဒီတတိနဲ့ kait တာဒီတတိဆိုတာတဏ္ဍာတတိကိုပဲပြောတာတတိစတသိဆိုတာတဏ္ဍာသမာတတိကိုရည်ညွှန်းတာအဲမိစ္ဆာတတိဆိုတာကတတိစတသိမ့်မို့မကောင်းတာတွေအမှတ်ရအဲ့ဒါဆိုလို့ရှိရင်အာကုသိုလ်စိတ်ပဲတဲ့နော်အာကုသိုလ်စိတ်ဖြစ်တယ်အဲတတ်ဖို့အမှတ်ရတယ်ခိုးဖို့အမှတ်ရတယ်လိမ်ဖို့အမှတ်ရတယ်ရုပ်ရှင်သွားဖို့အမှတ်ရတယ်ရတတ်ဖို့အမှတ်ရတယ်အဲ့ဒါလည်းအမှတ်ရတာအဲ့ဒီအမှတ်ရတာကျတော့တတိစကတိမောအာကုသိုလ်စိတ်တယ်နော်တတိရဲ့သဘောပေါ့နော်ဒါတတိအလုလောကကစောင့်ရှောက်တယ်လို့နော်စိတ်ကိုစောင့်ရှောက်တယ်တတိကစိတ်ကိုစောင့်ရှောက်တယ်စိတ်ကိုကောင်းစွာစောင့်ရှောက်ပေ၏တတိတရားသည်စိတ်ကိုစောင့်ရှောက်၏ဘယ်လိုစောင့်ရှောက်တာလဲဆိုတော့အကုသိုလ်တရားတို့မဝင်နိုင်အောင်အကုသိုလ်တွေမဖြစ်အောင်စောင့်ရှောက်တယ်တတိဖြစ်နေအကုသိုလ်မဖြစ်ဘူးတရားဖြစ်နေအကုသိုလ်မဖြစ်တတိဖြစ်နေအကုသိုလ်မဖြစ်ဘူးအဲတတိပဋ္ဌာန်တရား၄ပါးအရာကတော့တတိပဲအဲတတိပဋ္ဌာန်တရား၄ပါးဘယ်လိုနည်းနဲ့တရားမှတ်မှန်းအဲဒါတတိပဲတရားမှတ်တိုင်းတတိဖြစ်တယ်တတိဖြစ်တိုင်းတော့ပညာမဖြစ်ဘူးအဲဝိပဿနာမှာတော့မှဝိပဿနာဝိသီကိုရှားတဲ့အခါမှာဇေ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 ာခုနှစ်ကြိမ်မှာညာနာဝေပျောစိတ်တည်းလည်းသူကထဲ့တာပဲအဲပညာမဖြစ်တဲ့အခိုက်ပေါ့နော်မှတ်စဉ်အာယုံတော့မှတ်နေတယ်ပညာမဖြစ်တဲ့အခိုက်ဆိုရင်တော့ဒါညာနာဝေပျောဝိပဿနာဇောဆိုပြီးတော့ထဲ့တယ်ဝိပဿနာဝိသီရှားတဲ့အခါမှာဇော9ကြိမ်ဆိုတဲ့နေရာမှာမဟာကုသိုလ်စိတ်10ပါးလုံးထည့်တယ်အဲတတိပဋ္ဌာန်နော်အဲတတိပဋ္ဌာန်အားလုံးကတတိပဲအဲတတိဖြစ်တိုင်းတော့ပညာမဖြစ်ဘူ
ညာဖြစ်ရင်တော့ပညာဖြစ်တာပညာဖြစ်ပြီဆိုရင်တော့တတိနဲ့ပဲဖြစ်တယ်ပညာဖြစ်တိုင်းမှာတတိပါတယ်လို့ပြောလို့ရတယ်တတိဖြစ်တိုင်းပညာမပါဘူးတတိကဘာလုပ်ပေးတာလဲဆိုရင်အာကုသိုလ်စိတ်မဖြစ်အောင်လုပ်ပေးတယ်တတိဖြစ်နေရင်အာကုသိုလ်စိတ်မဖြစ်ဘူးတတိထဲမှာတတိဒီဘယ်တော့မှအာကုသိုလ်နဲ့မတွဲဘူးကောင်းတာတွေအမှတ်ရတယ်ဆိုတော့သူကကုသိုလ်တရားဖြစ်ပွားရန်လဲအခွင့်အလမ်းဖွင့်ပေးတတ်ပေ၏တဲ့နော်အကုသိုလ်စိတ်ကိုကြတော့မဝင်အောင်တားပေကုသိုလ်စိတ်ကိုကြတော့ပေါ်လာအောင်လုပ်ပေအဲ့မဲ့သူကဘာနဲ့တူလဲဆိုတော့ဘယင်ရဲ့အမတ်ကြီးနဲ့တူတယ်တဲ့ဘယင်ကအမတ်ကြီးနဲ့တူတယ်ဘယင်ရဲ့ကိစ္စတွေကိုကောင်းကောင်းလုပ်နိုင်စွမ်းရှိတဲ့အမတ်ကြီးနဲ့တူတယ်တတိကအရေးကြီးတယ်နော်တတိကအရေးကြီးတယ်အရာဌာနဟူသမျှတို့၌ကျေးဇူးများသောတရားဖြစ်၏ဒီပါဠိလေးရဲ့အဓိပ္ပာယ်ကဒီဟာပဲနော်နောက်ကပါဠိရတဲ့ကတတိစာခွာဟံဘိတ်ကိုတပ္ပတိကံဝရာမိအဲဒါနေတရားပေါ့နော်ပါဠိတလုံးမြန်မာတလုံးအဲရထနာဟူသမျှတို့နဲ့ကျေးဇူးများသောတရားဖြစ်အဲသူရဲ့စံကျမ္မာကြည့်လိုက်ဝရိယတရာစသည်တော့မှလွန်သည်ဟူ၍ရှိသည်တတိလွန်သည်ဟူ၍မရှိပညာရှိတော်လည်းတတိဖြစ်ခဲသည်ဟုရှေ့လူချင်းများသောသမပြုတည်တယ်ဒါကတော့မြန်မာစကားပေါ့နော်မြန်မာစကားဝရိယလုံးနဲ့တရားလုံးနဲ့ပညာလုံးနဲ့ဆိုရှိတယ်တတိမလုံးတတိကအရေးကြီးတယ်ဒါကြောင့်အရေးကြီးတာလဲဆိုအကုသိုလ်စိတ်မဖြစ်အောင်တတိလိုပဲကုသိုလ်စိတ်တွေဖြစ်အောင်တတိလိုဆာမေနာ150ပါတတိပဋ္ဌာန်4ပါးရှိတယ်နော်ဘယ်နည်းနဲ့ပဲမှတ်မှတ်တတိစတတိဖြစ်တာတတိကဘာလုပ်ပေးလဲဆိုရင်အကုသိုလ်မဖြစ်အောင်လုပ်ပေးတယ်ကုသိုလ်တွေဖြစ်အောင်လုပ်တယ်စိတ်မှာအကုသိုလ်တွေမဖြစ်တော့ကုသိုလ်တွေဖြစ်တယ်ဆိုရင်တော့ဒီစိတ်ကအားရှိလာတာအားရှိလာတော့အမှန်တိုင်းသိတယ်အမှန်တိုင်းသိရင်အနိစ္စဒုက္ခအနတ္တသိမှာတတိဆိုတော့အရာကနော်တတိပဋ္ဌာန်တတိကိုတတိပဋ္ဌာန်လို့လည်းဟောတယ်အိန္ဒိယလို့လည်းဟောတယ်ဘူဘုဇင်မဂ္ဂင်လို့လည်းဟောတယ်အိန္ဒိယပစ္စည်းမဂ္ဂပစ္စည်းထဲမှာတတိပါတယ်ဒီစာအုပ်လေးရဲ့အစဉ်ပေါ့နော်အဲ့တော့တတိအကြောင်းရှင်းပြီးရင်တတိရဲ့လက္ခဏာရတပစ္စုပ္ပန်ဗရဋ္ဌံကိုပြောပြတယ်တတိယလက္ခဏာကတော့အောင့်မေ့ခြင်းတဲ့ဒီမှာတော့အောင့်မေ့တယ်အမှတ်ရတယ်အဲအောင့်မေ့တယ်ဆိုတာဒီမှာတော့ခက်ချင်းချင်းလေးပေါ့နော်အမှတ်ရတယ်စိတ်ထဲမှာပေါ်ပေါ်လာတယ်အဲ့ဒါတတိယလက္ခဏာအဲဘာသာတရားမှာရှင်းပြတယ်ဘူတောင်းတယ်ဘူတောင်းဆိုတာဘူတိကြောင့်ဘူတောင်းကိုနော်ဘူတိကြောင့်ကိုရေပေါ်မှာရေထဲထည့်လိုက်လို့ရှိရင်ပေါ်လို့ပေါ်နေဘူတိတောင်းဘူတောင်းကရေပေါ်မှာပေါ်လို့ပေါ်သလိုတဲ့နော်အာယုံမှာညောမသွားဘဲနဲ့အာယုံမှာတည်တက်နေတာအာယုံမှာခိုင်မြဲစွာထားတာဟုတ်တာတတိယလက္ခဏာလို့ပြောတယ်တတိယလက္ခဏာကိုရောက်ဒီရောက်ရောက်မသွားတရားမှတ်တဲ့နေရာတော့ပို့ထင်ရှားတာအဲထားတဲ့နေရာလေးမှာနေနေတာအဲတတိယလက္ခဏာအာယုံပေါ်မှာငြင်းနေတာပါတတိယလက္ခဏာ
အဲ့တော့ကိစ္စကြတော့မေးလျော့ခြင်းကိုဖြည့်ဆည်းခြင်းကိစ္စမေးလျော့ခြင်းကိုဖြည့်ဆည်းခြင်းကိစ္စဆိုတာနော်ဘာသာတရားမှာရေးပြတာကြတော့အာယုံပြောက်မသွားအောင်အောင့်မိအမှတ်ရနေခြင်းစိတ်ကအာယုံလေးပေါ်မှာရောက်ရောက်နေတာလက္ခဏာပေါ့နော်အဲ့ဒီအာယုံပြောင်းမသွားအောင်အမှတ်ရရပေးနေတာကိစ္စဒီတတိလေးကနော်ပိစုပ္ပတ္ထာနဲ့ယောဂီတယောက်နေနဲ့ကြည့်တော့ဟာဒီတတိရှိလို့အာယုံပြောင်းပြောင်းမသွားတာစိတ်နဲ့အာယုံကိုတဲ့စောင့်ရှောက်ခြင်းယူပြီးတဲ့အာယုံမပြောင်းအောင်စောင့်ရှောက်တတ်တော်သေးရပါဘူး။တရားမှတ်လို့ရှိရင်ဒီဟာလေးပဲပေါ့။ဥပမာတမထဆိုဟိုထင်ရှားတယ်ပေါ့နော်။ဝိပဿနာလည်းအတူတူပါပဲ။ဝိပဿနာကျတော့ပေါ်ရန်လိုက်မှတ်တာ။အဲပေါ်ရန်လိုက်မှတ်တော့ဟိုပြောင်းဒီပြောင်းပြောင်းတယ်လို့ထင်တယ်။အဲဟိုပြောင်းဒီပြောင်းပြောင်းတယ်လို့အာယုံနာပြောင်းတာသူကသဘောလက္ခဏာအဖြစ်ကုသိုလ်စိတ်မှာပဲသူကရှိနေတာ။ကောင်းတဲ့အာယုံကုသိုလ်အာယုံမှာပဲရှိနေတာ။အာကုသိုလ်အာယုံကိုပြောင်းမသွားဘူး။အဲယောဂီတရားအနေနဲ့ကျတော့တတိယဘာလုပ်လဲဆိုတာတတိယအဲယူထားတဲ့အာယုံလေးကိုမပြောင်းအောင်ဆောင်းရှောက်ပေးတယ်အဲ့လိုမျိုးနားလေတယ်သူရဲ့ဗရထန်ကျတော့တင်ညာကိုယူတယ်နော်ထိတာတင်ညာဗရထန်နာတဲ့ငဲမြိုင်ခံခံတော့တင်ညာနဲ့ဗရထန်ရှိအဲတင်ညာနဲ့တတိတည်နော်အမှတ်ရပုံချင်းတူတယ်အဲတင်ညာခုနမကောင်းတဲ့နေရာမှာအမှတ်ရတယ်အဲသဘောတရားကျတော့တူတာပဲပြန်အမှတ်ရတာပေါ့နော်မကောင်းတဲ့နေရာမကောင်းတာလို့ဖို့ပေါ့နော်အမှတ်ရဗန်လေးပဲရမှာဘာလို့မယ်ကိုရှိန်းတာလေအရက်တောက်ကိုရှိန်းတာမယ်ဖဲရဖို့ရှိန်းတာမယ်ဆိုတော့အမှတ်ရအမှတ်ရမှသူကသွားဖြစ်မှာပေါ့အမှတ်မရရင်မသွားဖြစ်တော့တတိဆိုလို့ရှိရင်လည်းဗန်လေးပဲရမှာတရားဝဲရှိတယ်သွားမယ်ဒါလည်းအမှတ်ရမှသူသွားဖြစ်မှာလေအမှတ်မရရင်မသွားဖြစ်တော့တာမန်စဉ်းစားရင်တော့တူနေတယ်လို့ပါနော်ဒါပေမဲ့တတိပါလို့တတိဖြစ်ပြီဆိုရင်တင်ညာပါတယ်တတိဒီတင်ညာမပါဘဲနဲ့ဖြစ်လို့မရဒါစတေတေပိုင်းရဲ့သဘောအရာပြောတာစိတ်ရှင်စတေရှင်သဘောအရာပြောတာအဲတတိဒီတင်ညာမပါဘဲနဲ့မဖြစ်ဘူးအဲဘာလို့လဲဆိုတော့တင်ညာဒီစိတ်မှာအများရန်ပေါ်တင်ညာမပေါ်တဲ့အချိန်ဆိုတာမရှိဘူးတင်ညာမပေါ်ရင်တည်သွားမှာပေါ့နော်တင်ညာအများရန်ပေါ်ပေါ်လိုက်ပြောင်းလိုက်ဖြစ်နေတာပေါ်လိုက်ပြောင်းလိုက်ထဲမှာတင်ညာအများရန်ပါတယ်တတိယပါခြင်းပါမယ်မပါခြင်းမပါကောင်းတာကိုအမှတ်ရမှတတိပါကောင်းတာကိုအမှတ်ရလဲတတိပါတယ်အဲတင်ညာပါတယ်မကောင်းတာကိုအမှတ်ရလဲတင်ညာပါတယ်အဲတတိယကောင်းတာအမှတ်ရမှပါမှာအဲ့တော့ဒီတတိဖြစ်ဖို့အတွက်အကြောင်းနေတဲ့မှာဒီတင်ညာလဲပါတယ်တဲ့နော်တင်ညာရေးကြည့်တယ်အဲဒါကြောင့်တင်ညာကိုဗရဒ္ဓအနေနဲ့ပြောပြတယ်ဒီတင်ညာကနော်အေတတိကနေပေါင်းတဲ့ဟာလေးတွေအမှတ်မှတ်အမှတ်ရရနေဥမာတရားမှတ်တယ်အဲတရားမှတ်တယ်ဆိုရင်စိတ်ကလေးကတရားအာရုံစီကိုရောက်ရောက်နေအဲအဲ့လိုမျိုးမှတ်တဲ့နေရာမှာဒီတင်ညာကလည်းတော့အထောက်ပံ့ပေးတယ်တင်ညာတည်းတဲ့တတိအာရုံမပြောင်းအောင်ဆောင်းဆောင်းမှုနဲ့များစွာကုညီတည်းနာတေကန်ဒီမှာဒီကနေ့မှာတခုခုတိတယ်မြင်တယ်ဆွဲနေရမှာလေအာယုန်နဲ့ထင်တယ်ဆွဲနေရမှာလေဒါဒီတင်ညာနဲ့အမြဲတမ်းဆိုင်သေးတယ်နော်လူတယောက်ကကုသိုလ်အထုံးပါတယ်ပေါ့အထုံးပါတယ်ဆိုတာနေတိုင်းလုပ်ရင်အထုံးပါတာပါပဲဒါနေတိုင်းဖျားဝတ်တတ်တယ်နေတိုင်းဖျားပန်းရည်လဲတယ်ပေါ့ဒါမှမဟုတ်နေတိုင်းဖျားစာဆိုတယ်နော်ပရိစိတ်တယ်ပေါ့နော်စိတ်ထဲကအားလို့ရှင်ပရိစ္ဆေနဲ့ဒါမှမဟုတ်လေနေတိုင်းတရားမှတ်နေတယ်ဒါဆိုလို့ရှိရင်သူကအထုံပါသွားတာအဲလိုမျိုးထုံပါသွားတဲ့အတွက်ကြောင့်လည်းနော်အာတေဂန်ဒီမှာကျတော့အဲ့ဒါတွေကပြန်ပေါ်လာ
ကောင်းတာအမှတ်ရတာကောင်းတာပြန်ပေါ်လာတယ်အဲအဲ့ဒီကောင်းတာပြန်အမှတ်ရတာဟုတ်လားတတိလို့ခေါ်တယ်မကောင်းတာအမှတ်ရရင်တော့တတိမဟုတ်တေကန်ဒီမှာမဟုတ်တာအမှတ်ရရင်အဲ့ဒါတတိမဟုတ်အဲတေကန်ဒီမှာကောင်းတာတွေအမှတ်ရရင်ဆိုရင်တတိဖြစ်ရင်ကုသိုလ်ဖြစ်တယ်လေအဲ့ဒီတတိဖြစ်ဖို့အတွက်တဲ့တင်ညာကအရေးကြီးတယ်တဲ့ခုနကလို habit ပေါ့နော်အလေးအကျင့်ဖြစ်သွားပြီဆိုလို့ချင်းသူကအမှတ်ရဖို့အတွက်လွယ်သွားတယ်ဘာလို့အဲ့ဒါအမှတ်ရလဲဆိုတော့တင်ညာကနေပံ့ပိုးလို့ဒါဒီကနေ့မှာအယုံတစ်ခုရတဲ့ခါမှာကံကြောင့်ကြည့်လည်းမဟုတ်ဘူးတဲ့နော်တင်ညာနဲ့လဲဆိုင်တင်ညာအားကောင်းရင်အလုပ်တစ်ခုကိုဆက်စပ်မြဲလုပ်ထားလို့ရှိရင်ကောင်းတဲ့အယုံလေးတွေပေါ်လာတတ်တယ်အဲလိုဒီတတိယဗရဋ္ဌာန်ကိုပြောတဲ့ခါမှာတင်ညာလို့ပြောမြဲမြံခိုင်ခိုင်တော့တင်ညာရင်ဗရဋ္ဌာန်ရှိတတိဖြစ်ဖို့အတွက်အနိကဆုံးအနိကဆုံးအကြောင်းတရားဒီမှာပဲရထားကြတယ်